အတိကျနေရတဲ့ဝါချင်းတယောက်လေဘာကြောင့်လို့သူ့ရဲ့ရှေ့ရဇနီးဖြစ်သူတည်ဆောင်သွားရတယ်ဆိုတော့နောက်ကြောင်းပြန်ပြထားပါရဲ့ဝါချင်းကတော့စစ်တပ်ရဲ့အထူးစာချင်းတယောက်ဖြစ်ပြီးတော့ချေရရဲ့ရှစ်သူတွေကကျောင်းဆရာမတယောက်ဖြစ်ပြီးအရန်တော်ရဲ့ကျောင်းဆရာမပါဝါချင်းအရန်ရှိတာကြောင့်မလို့အမြဲလိုပဲကာယုံလေးကိုကျောင်းဖို့ကျူလုပ်ပေးခဲ့ရဖြစ်ပါတယ်ကာယုံကရန်လေးချင်းခဲ့ပြီးတော့ရဲရင်တဲ့အတွက်ကြောင့်မလို့ကျောင်းသားတွေအမြင်မတော်တာတွေ့ရင်လည်းအကြောင်းလည်းမရှိဘဲနဲ့တန်တန်းတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အစ်စ်မြင့်နဲ့အထက်တန်းသားကျောင်းသားတွေကတော့အမြင်မချကြပါဘူး။ဒါကြောင့်မို့တည့်ရက်မှာကတော့ကျောင်းမအာနာတုံးပြီးတော့အလွယ်ဆုံးသားလုံးကြီးကျောင်းသားတယောက်ရဲ့လက်ချက်နဲ့ပဲဓာတ်ထုတ်ခဲ့ရပြီးစုံမသွားခဲ့ရပါတယ်။ကျောင်းသားကအသက်မပြည့်တဲ့အတွက်ကြောင့်မလို့ထောင်ကိုဒေဂါနဲ့တော့ပဲစောင့်ကြည့်မယ်လို့ပြီးတော့တရားရောအပြစ်တိုင်ချလိုက်ပါတယ်။သူရန်ချရတဲ့ဇနီးဖြစ်သူကိုဆုံးရှုံးခဲ့ရတဲ့နောက်ပိုင်းမှာပျော်ရွှင်မှုဆိုတာဘာမှမရှိတော့ဘဲနဲ့တက်ခဲ့တဲ့ကျောင်းသားကိုလည်းသူကိုယ်တိုင်ကားနဲ့တိုက်တက်ဖို့အတွက်လုပ်ပါတယ်။တိုင်းမဲ့ရှိမှာဝင်ကြီးရောက်လာခဲ့ပြီးကာကွယ်ပြီးတာကြောင့်အမှန်ကနေအမိုင်းမဖြစ်အောင်လို့ပါချင်းကိုကူညီပေးတာခဲ့ပါတယ်။ဝင်းကြီးကတော့ဂိုင်ရဲအဖေဖြစ်တာကြောင့်မလို့သူ့ရဲ့တမတ်ကိုအငြင်းစွန်းသေးမရှိစေရဲ့အဲ့ဒီတော့ကဝင်းကြီးဖြစ်လာတော့မယ့်အချိန်ဖြစ်ပြီးတော့အချိန်ကနာလောက်စောင့်မှုပြောပါတယ်။ဝင်းကြီးကိုယ်တိုင်ကပဲသူ့ရဲ့သမီးရဲ့ဖြစ်လို့မျိုးဘဲဆရာမထပ်ပြီးတော့မဖြစ်အောင်လို့ကာကွယ်ပေးဖို့ရတဲ့ကာယံဆုံးပြီးကလေးကဖွဲ့စည်းဖို့အတွက်ကြိုးစားလိုက်ကြပါ။ပါချင်းကိုလည်းကာယံရဲ့နာမည်ကိုအနည်းတရနေစေဖို့အတွက်အကောင်းဆုံးဖြစ်နေရဒူဝဲစီရဲ့ပညာရေးဗျူရိုအဖွဲ့တွေကိုပါဝင်ဖို့ချက်ပြောလိုက်ခဲ့ပါတယ်။ဒီလိုနဲ့လက်ရှိရှင်နေမှာတော့စိတ်ဓာတ်ရတာရဲ့ဝါချင်းကလည်းအကောင်းဆုံးရှင်နေဆိုပေမဲ့သူ့ရဲ့စနီးတွေမျိုးထပ်မဖြစ်အောင်လို့ဗျူရိုအဖွဲ့စီမှာကောင်းဆုံးလုပ်ဆောင်နေခဲ့ပါပြီ။နောက်ဘက်ကျောင်းတဲ့ကြားအနေနဲ့စီလီတွေများလုံးတဲ့ကျောင်းတဲ့ကျောင်းမှာဆရာမတွေအကြက်ရိုက်ခံနေရကြောင်းပြပါတယ်။ကျောင်းသူဖြစ်တဲ့ Harry ဆိုတဲ့ကောင်မလေးက follower 6သိန်းလောက်ရှိတဲ့စနီတယောက်ဖြစ်ပြီးတော့သူမကြည့်နေတဲ့ဆရာတွေဆိုရင်အကောင့်ကနေရိုက်လင်းပြီးတော့ဒုက္ခရအောင်လုပ်တတ်ပါတယ်။ကျောင်းမှာတော့ Harry ကစနီမလိုမင်းသမီးတစ်ပါးလိုဖြစ်နေခဲ့ပြီးတော့သူ့ရဲ့တင်ငယ်ချင်းဆိုရကလည်းစနီယူကြပါပဲ။အပေါင်းတော့ကတော့ဖုန်းနဲ့ပဲလှုပ်ရှုံနေကြပြီးကျောင်းတက်ရင်တော့မှအမြဲလိုလိုက်လွင်ထားကြတာပါ။ဆရာမကျောင်းရဲ့ချိန်ရောက်လာတဲ့ချိန်မှာတော့စာတင်ချိန်ဖြစ်လို့ Harry ရဲ့ဖုန်းကိုယူကတိုင်းကိုနားလိုက်တော့မယ်ဆိုပြီးပေးလိုက်ခဲ့ပေမဲ့ဆူရောင်တဲ့ Harry ကတော့မချေမနှံ့ဖြစ်နေကြပါရဲ့။အဲဒီကိစ္စကိုချက်ချင်းမချေတဲ့အတွက်ကြောင့်မလို့ဆရာမကျောင်းရုံကလည်းဆူရောင်ဆိုတဲ့ဇပင်မှာ PK ကတ်နေတဲ့အတွက်ကြောင့်ထည့်ကြလိုက်တာကိုခူးရိုက်ထားခဲ့ပါရဲ့။လိုင်းမော့ပြန်တင်တဲ့အချိန်မှာဆီယာမအကြောင်းသားကိုအနိုင်ချင်းပြီးတော့သပင်ညက်တဲ့ပုံစံလေးနဲ့ပြန်ဟက်တီပြီးတင်ထားတဲ့အတွက်ကြောင့်မလို့လူတွေရဲ့ကြောခံဖြစ်သွားပါရဲ့။အရင်တော့ကိစ္စတွေမှာလည်းဆီယာမတယောက်ကဖုံးနိုင်လို့ဆူခဲ့ဘူးတာကိုဆီယာမတွေတူတူရက်တောက်နေကြမှာအဖွင့်မရပြုတ်နေပါရဲ့ဆိုပြီးတော့ခိုးပြီးတော့တင်တဲ့ပြဿနာတွေကပြည့်ခဲ့ဘူးကြောင်းကိုဆီယာမတွေလည်းပြောပြပါရဲ့။ဒါကြောင့်မို့တမ်းပိုင်ဖြစ်တဲ့ဆီယာကတော့ကျောင်းကိုဘာမှမပြောဘူးတဲ့ပြောလိုက်ခဲ့ပြီးသူကိုယ်တိုင်ကျောင်းသူ Harry ကိုပြောပြပါမယ်လို့ပြောလိုက်ပါရဲ့။ဒါရမှာတမ်းပိုင်နဲ့ Harry ကိုခေါ်တွေ့ခဲ့ပြီးတော့ဆရာမကျောင်းနဲ့ပတ်သက်တဲ့ video file ကိုဘူရင်တိုင်းပဲပြန်တင်ပေးဖို့ရတဲ့အထင်လွယ်ရည်ကြောက်မှမလို့ပြန်တင်ပေးဖို့တောင်းဆိုပါရဲ့။ဒါပေမဲ့သူတမင်မလုပ်ဘူးဆိုပြီးငင်းမိမယ်။ဆရာကတော့သူတို့တွေလုပ်တဲ့ video အတစ်နေရာကိုတွေးလိုက်ကြအောင်ပြပြခဲ့ပြီးပြန်ထပ်ပေးဖို့ရတဲ့တောင်းဆိုပါရဲ့။ Harry ကတော့အတိုင်းမိုင်ကအခုလိုခေါ်ပြောတာခံရရဲဆိုပြီးဆက်စင်းမဲ့အင်ကြီးတွေကိုစုပ်ပြခဲ့လိုက်ပြီးတော့အတိုင်းမိုင်ကမတရားပြုချင်မှရဲဆိုပြီးလိုက်လွင်လိုက်ပါရဲ့ခဏအကြာမှာတော့ရုံမိုင်းဖုန်းကြီးတန်းဝင်လာခဲ့ပြီးလိုင်းပေါ်မှာတန်းမိုင်ကဆဲဆိုထားတဲ့စာရီနဲ့ထောင်ချဖို့တီအောင်တန်းမိုင်ကိုပြောဆိုလာကြပါရဲ့တချို့ကျောင်းသားတွေဆိုရင်တန်းမိုင်ရုံငန်းကြီးတောင်ဝင်ခဲ့ကြပြီးတော့ဟေးယူမတရားပြုချင်သူဆိုပြီးဂျိုင်းလင်ပြီးပြောဆိုရဲထီပါရဲ့တနိုင်ငံလုံးခံသားလို့ဖြစ်သွားတာကြောင့်မလို့တမ်းမိုင်ကိုယ်တိုင်ဘာမှလုပ်လို့မရတော့ပဲအင်္ဂါမင်းကဖုံကိုလည်းလောကမကန်ရဲ့အထီးဖြစ်နေပါတယ်။နောက်ပိုင်းအင်္ဂူကချိန်ချောက်လာပြီးတော့အေးရကလေးတွေတက်တဲ့ကြောင်းလေးပါတီကုန်ပြီချိကရလုံးမယ်လို့ပြောလာတာကြောင့်မလို့တမ်းမိုင်နဲ့တော်တော်လေးစိတ်တက်ကြပါပါရဲ့။သူမဟုတ်ပါဘူးဆိုတဲ့အကြောင်းအရာကိုဖြည့်ရှင်းဖို့အတွက်တော့အားရင်းနေရောမရှိတော့ပဲအမှန်ကနေအမှားဖြစ်ခဲ့ရပြီးနောက်ဆုံးမှာကိုကအဆုံးစီရင်သွားပါရဲ့။ဒီဆောင်သွားပြီးရတော့မှမချီနေတဲ့သူတွေရတယ်ဇာမနာပွဲတိရပြီးနောက်ဆက်ချပြီးတော့ဒူရီမုံနာအောင်ခံလိုက်ရအတမ်းမှန်ရရဲ့ဆုံးသက်ကတနာကြကောင်းလို့တဲ့အတွက်ဆီယမကြောင်လည်းဘာမှမလုပ်ပြနိုင်ပဲဝဲနေကြရပါရဲ့ဒါရမှာတော့ဆီယမကြောင်ကအတမ်းမှန်ကအခုလိုလုံးမဲ့သူမျိုးမဟုတ်တဲ့အတွက်ကြောင့်မလို့ဟယ်ရီကိုပြန်ပြီးတော့ဖြည့်ရှင်းပေးဖို့သာပြောပါရဲ့ဟယ်ရီတရားကတော့သူကယ်ပဲကျုံးမှခံခဲ့ရရဲ့ဆိုတာကိုကြံစီပြီးတော့ရှာပြောနေပြီးဒရမာရဲ့ခင်းပြနေပါရဲ့ဆိုတော့ဆီယမလာပြောတဲ့အချိန်မှာဟယ်ရီကလိုက်လွင်ထားဖြစ်တဲ့အတွက်ကြောင့်မလို့ဆီယမပါချဲရပါဖြစ်သွားခဲ့ပြီးတော့ဟယ်ရီကိုနှိပ်စက်ပါရဲ့ဆိုပြီးပြောရရဲ့ကောလုံးခံလိုက်ရပါရဲ့ဟယ်ရီကိုတော့ကျောင်းကြီးပါခေါ်ထွေးခဲ့ပြီးတောင်းမရရဲ့စင်တီဖြစ်လာခဲ့ကဆီယမကြောင်ကိုလည်းတနာရတာပေးဖို့အတွက်ပြောခဲ့ပြီးတော့အခွင့်အရေးတွေလည်းအများကြီးပေးရမယ်ဆိုပြီးတောင်းဆိုပါရဲ့
Harry ကတော့သူ့ကိုတစ်ချိန်လုံးဖုံးကန်ဝင်ပြီးထားရမယ်လို့ပြောပြီးတခြားအခွင့်အရေးတွေကိုလည်းကျောင်းကပြီးထားလိုက်ရပါတယ်။ Harry လုံးလိုက်တာကြောင့်မလို့ဆီယမကြောင်ကိုယ်တိုင်အတိုင်းမနီးအောင်ရောက်လာခဲ့ပြီးတော့အကောင်လုံးကတော့နိုင်ချင်းတဲ့ဆီယမကသူတို့ရဲ့တားဟန်ခေလာတာဆိုပြီးဝိုင်းချင်တာကိုခံရပါတယ်။အဆိုးဆုံးကတော့ Harry စီကနေဆီယမကိုပို့လိုက်တဲ့ message တစ်စောင်ဖြစ်ပြီးတော့ဆီယမကြောင့်မလို့သူ့ရဲ့ follower 9 သိန်းလောက်ထပ်ပြီးတော့တက်သွားပြီဆိုတဲ့အတွက်ဆီယမလေးတော်တော်လေးကြောင်လွန်သွားပါတယ်။ဒါရီဖြစ်ခဲ့ရဆိုတဲ့အကြောင်းရင်းကိုပညာရေးဖြူရောအဖွဲ့ကဘလူးကိုင်းတဲ့မဲဆိုတာဒိုင်မင်းနေခဲ့ကြပြီးဟွာချင်းကလည်းဒီတကောက်သူကိုယ်တိုင်ဝင်မပါဘဲနဲ့သူ့ရဲ့လူကြီးခေါ်ထားပါတယ်ဆိုပြီးပြောလိုက်ပါတယ်။ဒါရဲမှာဆီယမကြောင့်လည်းအေယာလူခေါ်ရင်ဆီယမလေးချက်ကိုအတန်းထဲကိုခေါ်လာခဲ့ပြီးတော့နီးပြဆရာတေးတစ်ဖြစ်တဲ့အတွက်ကြောင့်မလို့အတန်းထဲမှာမိတ်ဆက်ပေးပါတယ်။ဒိုင်မင်းကျောင်းသူတွေကောလုံးကလုံးဝအရေးမဆိုင်ပဲကိုလုံးရှင်အောင်သာဆက်လုံးနေကြပါတယ်။ဆိုရမှာတော့အင်ရန်ကိုအရန်လာရေဆိုပြီးပြောပြီးခွဲစိတ်မှုတစ်ခုခုလုပ်ခဲ့ရမလားဆိုပြီးကုန်ကြစိတ်တွေတန်တဲ့ရှီအောင်ကုန်ပါပဲဆိုပြီးလောင်ပြောင်းပါတယ်။ဒိုင်မင်းအင်ရန်ကတော့နည်းနည်းမှမကြောက်တော့ပဲသူဟာကစားလို့ရတာချိုင်လို့ရင်သားချီအောင်တီးအောင်ခွဲစိတ်ထားရလို့ပြောပြခဲ့ပြီးဒီထဲမှာအဲ့လူကြီးရဲ့သူတော်ပါမမလားဆိုပြီးတော့လောင်လိုက်ပါသေးရဲ့။အင်ရန်ကတော့စာမသိငယ်သူတို့ရဲ့ဖုန်းလေးကိုကုန်တင်ရမယ်လို့ပြောခဲ့ပြီး Harry လိုက်တဲ့နေရာကိုလည်းရပ်ဘူးချက်ပြောလိုက်ပါတယ်။ Harry ကတော့တသနာရေးထမ်းရှာဖို့အတွက်ပြောခဲ့ပေမဲ့အင်ရန်ကိုတော့ကင်မရာလှည့်ပေးလိုက်ပြီးကိုယ်တိုင်ပြောပြဖို့ပြောခဲ့ပေမဲ့လမ်းတွေနေရာလုံးဝတောက်ကူမဆိုင်ပဲနဲ့ဖုန်းကိုကန်ပြီးရိုက်ခွဲပေးလိုက်ပါတယ်။အင်ရန်ကတော့ပညာရေးဝန်ကြီးရဲ့လက်အောက်ကပညာရေးဖြူတို့အဖွဲ့အစည်းကလာဖြစ်ကြောင်းမိတ်ဆက်လိုက်ပြီးအကောင်တော့စီးစင်းနဲ့သွားရမယ်လို့ပြောလိုက်ပါတယ်။ဖုန်းဒီကောင်တော့တင်လိုက်ခဲ့ပြီးရဲ့နောက်ပညာရေးဌာနအဖွဲ့အစည်းကအကောင်လုံးရောက်လာခဲ့ပြီးကျောင်းရဲ့နေရာတိုင်းမှာ CCTV လာတက်ခဲ့ပါတယ်။တကြောင်တော့ထုတ်ပြန်ချက်တစ်ခုထုတ်ပေးလိုက်ပြီးဒီကြောင်ကပညာရေးဖြူတို့ရဲ့ထိန်ရှုံမှုအောင်ရောက်သွားပြီမလို့လက်ချီလျှောက်လာခဲ့တဲ့ပညာရေးအဖွဲ့စကားတွေကိုသာနားထောင်ရမယ်ဆိုပြီးပြောလာပါတယ်။တကယ်လို့စီကန်းတိုင်းမလိုက်နိုင်ဘူးဆိုရင်တော့ပညာရေးဖွဲ့ကစကားအတိုင်းခံစားရမယ်ဖြစ်ကြောင်းလည်းပြောလာပါတယ်။အင်ရန်ကတော့ပညာပေးဖို့အတွက်အပုံလုံးကိုလေ့ကျင့်ရေးခွဲနဲ့ခေါ်လာခဲ့ပြီး PD ပါစင်ကိုင်းနေရပါတယ်။ဂျပန်မှာလည်းဝါချင်းကရုံးခန်းထဲထိသွားခဲ့ပြီးတော့စုရှင်မှာကျောင်းသူတွေရဲ့နှိမ့်ဆက်တာကိုခံရတဲ့သူရှိရင်ပြောပြပေးဖို့တောင်းဆိုပါတယ်။ဒါပေမဲ့ကျောင်းကိုကြီးရစားဒီကျောင်းမှာဘာပြဿနာမှမရှိကြောင်းပြောခဲ့ပြီးတော့ကျန်တဲ့ဆရာမတွေလည်းကျောင်းကိုကြီးမှမပြောလို့အားလုံးလည်းငြိမ်နေကြရပါတယ်။အင်ရန်ကတော့အချင်းတော်ဝါချင်းရဲ့အထူးတပ်ဖွဲ့မှာတာဝန်ထမ်းဆောင်မှုရဲ့တက်ချက်တရားဖြစ်ခဲ့ဘူးလားမလို့အခုနီတောင်းလိုက်တာပဲဖြစ်ပါတယ်။ပုံကန်းနဲ့လည်းမိတ်ဆက်ပေးခဲ့ပြီးတော့အင်ရန်ကတော့ပုံကန်းကိုတွေ့ချင်မှလက်ညစ်ပြီးတော့ပညာပေးလိုက်တဲ့အတွက်ကြောင့်မလို့တော်တော်ကြီးစိတ်တော်ပါတယ်။ဝါချင်းကတော့ကလေးတွေကိုတက်လို့တော့မရဘူးဆိုတော့ပြောပြခဲ့ပြီးအင်ရန်ကိုပြောပြထားပြီးရဲ့နောက်ပိုင်းမှာတကယ်လို့တီးမခံနိုင်ရင်တော့လက်မှာတီးကမှဆိုရဲစကားကိုသုံးလရေးဖို့ကြံမာထားလိုက်ပါတယ်ခဏကြာတော့နေရာလုံးထွက်သွားတဲ့အချိန်မှာပုံကန်းအောင်ထားခဲ့တဲ့နေရာကမုံစီတန်းထိနေတဲ့အတွက်ကြောင့်မလို့ခဏကြာတော့ကျောင်းသူရုပ်ရုပ်တဲတဲ